မောင်ရမြတ်မှာပြီးခဲ့တဲ့အော်ဂူလာ17ရက်နေ့ကအဖမ်းခံလိုက်ရတဲ့နိုင်ငံရေးလူမှုရေးတက်ကြွလှုပ်ရှားသူဒေါ်နော်အောင်လာကိုဒီကနေ့အော်ဂူလာ29ရက်ကြာသပတေးနေ့မှာတော့မောင်ရတရားရုံးကပုံမှန်900ခါခွေစူပူအောင်ဖန်တီးလှုံ့ဆော်မှုနဲ့ထောင်နဲ့နှစ်နှစ်ချမှတ်လိုက်ပါတယ်ဒေါ်နော်အောင်လာနဲ့လက်ဗရောင်းဒေသခံတချို့ဟာ 2017ခုနှစ်ဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ရေးလက်ဗရောင်းတောင်ကျင်းနီစီမံကိန်းဖျက်သိမ်းရေးစတဲ့အချက်အပါအဝင်စုစုပေါင်းအချက်၄ချက်ကိုတောင်းဆိုဖို့ကြိုးစားခဲ့တာဖြစ်ပါတယ်။ဒေါ်နော်အောင်လာနဲ့ဒေသခံအမျိုးသမီး၉ဦးကိုခွင့်ပြုချက်မရှိဘဲဆန္ဒပြခဲ့ကြတဲ့အတွက်ဆိုပြီးမုံရမျိုးအမှတ် 1 ရက်တဖွဲ့ကဖမ်းဆီးလိုက်တာဖြစ်ပါတယ်။ဒါပေမဲ့ဒေသခံအမျိုးသမီး၉ဦးကိုတော့ကိုပိုင်ခံဝန်ချက်တွေနဲ့ပြန်လွှတ်ပေးခဲ့ပေမဲ့ဒေါ်နော်အောင်လာကိုတော့အာမခံမပေးဘဲပုံမှန် 900ခါခွေနဲ့တရားစွဲဆိုခဲ့ပြီးအော်ဂူလာဆက်လီရက်နေ့မှာမုံရအကျဉ်းထောင်ကိုပို့လိုက်တာဖြစ်ပါတယ်။ဒေါ်နော်အောင်လာကဒဂူရောဆန္ဒပြဖို့အတွက်အော်ဂူလာကိုရဲ့နေ့ကခွင့်ပြုချက်တင်ခဲ့ပေမဲ့၄ရ
ဒါငယ်ကျင်းသူဟောင်းတူဖြစ်တဲ့ဒေါ်နောင်းလာဟာလက်ပံတော်ခိစပါဝင်ဒါငယ်ကျင်းသားလူမျိုးရေးဟူပြုစုတော်မွဲတွေလက်သမားအရင်နဲ့လက်စမီအပြေဝါရာရေးကိစ္စတွေမှာတက်တက်ကြွကြွဦးဆောင်လှူရှားခဲ့သူတူဖြစ်ပါတယ်တချိန်လုံးကမြို့သားဒီမိုကရေစီအဖွဲ့ချုပ်ပါတီဝင်တူဖြစ်ခဲ့တဲ့ဒေါ်နောင်းလာဟာဒေါ်ဆန်းစုကြည်နိုင်ငံအကြေချုပ်ချထားခံရတဲ့ကာလတွေမှာလဲဒေါ်ဆန်းစုကြည်နဲ့တ
စ်စစ်ဆိုးရလက်ထက်မှာအချင်းချင်းဖန်ဆီးထောင်ချခံခဲ့ရသူဖြစ်ပါတယ်ခင်ဗျာ